မင်္ဂလာပါရှင်ဒီကနေ့မေလ22ရက်မွန်လယ်4နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုမဇီမာ TV ကနေထုတ်လင်းတင်ဆက်ပေးပါရမယ်။ကျွန်မကတော့သတင်းတင်ဆက်သူဂျာမုံပါ။ဖားကန့်ဒေသမှာ KIA PDF ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။မြန်မာနိုင်ငံသားတွေကိုခိုးလုံခွင့်ပေးဖို့အမေရိကန်နဲ့တောင်ကိုရီးယားသမ္မတတို့နိုင်ငံတကာကိုတိုက်တွန်းလိုက်ပါတယ်။ထိုင်းမြန်မာနယ်စပ်တောင်ရင်မြစ်ရေကြီးကမ်းပြိုလို့စစ်ရှောင်စခန်းတွေအရေးပေါ်ရွှေ့ပြောင်းနေရပါပြီ။ငင်းကြံမြို့နယ်ကုန်းဆိုင်ကျေးရွာကကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုနထိုးကြီး PDF ပစ်ခတ်တိုက်ခိုက်လိုက်ပါတယ်။ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ကချင်ပြည်နယ်ဖားကန့်မြို့နယ်ဝေခါကျေးရွာနဲ့စိမ့်တောင်ကျေးရွာကြားမှာကချင်လွတ်လပ်ရေးတပ်မတော် KIA ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းဖွဲ့နဲ့စစ်ကောင်စီတပ်တို့မနက်9နာရီကစပြီးတိုက်ပွဲဖြစ်ပွားနေကြောင်း AR သတင်းဌာနကဖော်ပြပါတယ်။ဒီနေ့မနက်9နာရီလောက်ခရဲကပစ်ခတ်တံတွေစကြားရတာပဲ။ဝေခါနဲ့စိမ့်တောင်ကြားမှာလို့သိရတယ်။တပ်ဘွဲကလက်နက်ကြီးတန်တွေရောတနက်တန်တွေရောတော်တော်ကြီးကျန်းနေအခုတော့မနက်ပိုင်းကတော့မကြားရတော့ဘူးဒါပေမဲ့အခုထိတနက်တန်တော့ကြားနေရတော့မယ်လို့ဖက်ကတ်မြို့ဒေသခံတဦးကပြောပါတယ်ခွေခါကြေးရွာမှာရှိတဲ့စစ်ကောင်စီလက်အောက်ခံအမှတ်30ရဲတပ်ရင်းကဒုရဲအုပ်တဦးနဲ့ရဲတပ်သားတဦးကိုမနေ့ကမနက်ပိုင်းမှာလက်နက်ကိုင်အဖွဲ့တစ်ခုကဖမ်းဆီးခေါ်ဆောင်သွားပါတယ်ညပိုင်းမှာရဲတပ်ရင်းက6လက်ပစ်ခတ်တာတွေကိုပြုတ်လုခဲ့တာပါအဲ့ဒီနောက်တော့တိုက်ပွဲဖြစ်ပွားတာလို့သိရပါတယ်မေလ20ရက်ကလည်းဖားကတ်မြို့ဝေခါမော်နားမှာစစ်ကောင်စီစစ်ကြောင်းတစ်ခုကို KIA ကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးမြန်မာတကောင်းကုမ္ပဏီဝင်တဲ့စခန်းချနေတဲ့စစ်တပ်ကိုလည်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်ရှင်။မြန်မာနိုင်ငံသားတွေကိုခိုးလုံခွင့်ပေးဖို့အမေရိကန်နဲ့တောင်ကိုရီးယားသမ္မတတို့နိုင်ငံတကာကိုတိုက်တွန်းတဲ့အကြောင်း BBC ကဖော်ပြထားပါတယ်။စစ်အာဏာသိမ်းမှုအောက်ကမြန်မာနိုင်ငံသားတွေကိုခိုးလုံခွင့်ပေးရမှာအမေရိကန်နဲ့တောင်ကိုရီးယားနိုင်ငံတို့နဲ့အတူပူးပေါင်းပါဝင်ဖို့ဆိုပြီးအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တောင်ကိုရီးယားသမ္မတယွန်းဆော့ကယိုတို့ကနိုင်ငံတကာကိုတိုက်တွန်းပြောဆိုလာပါတယ်။အမေရိကန်သမ္မတရဲ့တောင်ကိုရီးယားနိုင်ငံခရီးစဉ်နဲ့ပတ်သက်ပြီးမနေ့ကထုတ်ပြန်တဲ့သမ္မတနှစ်ဦးရဲ့ပူးတွဲကြေညာချက်မှာမြန်မာအရေးနဲ့ပတ်သက်ပြီးအခုလိုထည့်သွင်းပြောလာတာပါ။ဒါ့အပြင်နိုင်ငံတကာအနေနဲ့မြန်မာစစ်တပ်ကိုလက်နက်ရောင်းချမှုတားမြစ်ရေးမှာပါဝင်ဖို့ကိုလည်းသမ္မတနှစ်ဦးကတိုက်တွန်းလိုက်ပါတယ်။မြန်မာပြည်တွင်းကစစ်အာဏာသိမ်းမှုအပြင်စစ်တပ်ကအရက်သားတွေကိုရက်ဆက်စွာတိုက်ခိုက်မှုတွေကိုလည်းပြက်ပြက်သားသားရှုံချတဲ့အကြောင်းသမ္မတတွေကပြောပါတယ်။အကြမ်းဖက်မှုချက်ချင်းရှော့ချရေးဖမ်းဆီးထိန်းသိမ်းထားသူတွေကိုပြန်လွှတ်ပေးရေးနိုင်ငံတော်လူသားချင်းစာနာမှုအကူအညီတွေလွတ်လွတ်လပ်လပ်ရောက်ရှိနိုင်ရေးနဲ့ဒီမိုကရေစီလမ်းကြောင်းပေါ်အမြန်ပြန်ရောက်ရေးအတွက်ဆက်ပြီးတော့လှုပ်ဆောင်သွားဖို့ကိုလည်းသမ္မတနှစ်ဦးကကတိပြုခဲ့ပါရရှင်။ကရင်ပြည်နယ်မြဝတီခရိုင်ဒေါနာတောင်အရှိတ်ချမ်းမှာရှိတဲ့တောင်ရင်မြစ်ရေကမနေ့ကစတိုးလာနေပြီးကဘာတွေပြိုကျနေလို့ကမ်းအနားကစစ်ဘေးရှောင်စခန်းတွေအရေးပေါ်ရွှေ့ပြောင်းနေရပါပြီ။မုံတိုင်းကျောင်းမေလ20ရက်နေ့ကစပြီးမိုးအဆက်မပြတ်ရွာလို့ဆစ်ဆောင်စခန်းတွေမှာရှိတဲ့ယာယီတဲတွေပျက်စီးတာမြေပြိုကျတာနဲ့ရိတ်ခါပျက်စီးတာတွေဖြစ်ပေါ်နေတာပါကဘာတွေအတော်ပြုံနေတာဗျမဲ့ကော်ကင်ဘက်ပေါ်မြန်မာဘက်ဆိုဖလူးလေးကြေးရွာဘက်ပေါ်အဲ့ဒီကဆစ်ဆောင်စခန်းအစ်စ်မှာပိုဆိုးတယ်လူရေတထောင်ကျော်လောက်ရှိတယ်ဗျမြေရေကနေချင်းညချင်းတက်တာအရင်ကလူနဲ့ဖြတ်ကူးလို့ရတဲ့နေရာကဆက်လေတောင်သွားမရတော့ဘူးရေစီးအရန်တန်တဲ့တောင်ကျရေကြောင်းလို့ဆစ်ဆောင်တွေကိုကူညီပေးနေသူကိုချစ်ဖြိုးကိုကပြောပါတယ်တောင်ကျချောင်းရည်ကြောင့်ရသေးကူကျေးရွာနဲ့အနီးတဝိုက်ကကျေးရွာဒေသခံတွေလည်းရေလွတ်ရအမြင့်နေရာတွေစီပြောင်းရွှေ့နေရတဲ့အပြင်နေထိုင်ရေးနဲ့ရိတ်ခါတွေလည်းအထူးလိုအပ်နေပါတယ်။အခုလိုမြေကြီးကြီးနေတဲ့အချိန်မှာစစ်ကောင်စီကစစ်ကြောင်းထိုးလာမှာကိုစစ်ဘေးရှောင်တွေအရန်စိုးရိမ်နေကြပါတယ်။ကရင်မျိုးသားစီယုံ KNU တပ်မဟာ6နယ်မြေထိုင်းနိုင်ငံနယ်စပ်တောင်ရင်မြေဘေးမှာတိုက်ပွဲကြောင့်စစ်ဘေးရှောင်နေရတဲ့စခန်းပေါင်းက9ခုရှိနေပြီးလူဦးရေကတော့တထောင်ကျော်ခိုလုံနေတာပဲဖြစ်ပါတယ်။မန္တလေးတိုင်းမြင်းကြံမြို့နယ်မှာကျေးရွာစာတင်ကျောင်းထဲတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုနထိုးကြီး PDF အခွဲ့ကပစ်ခတ်တိုက်ခတ်ရမှာနှစ်ဦးသေဆုံးသွားတယ်လို့ထုတ်ပြန်ပါတယ်။မနေ့ကမွန်းလွဲ2နာရီခွဲလောက်မှာမြင်းကြံမြို့ရဲ့အရှိတ်တောင်ဘက်ကကွန်ဆက်ရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တိုက်ခတ်ခံရရတာပဲဖြစ်ပါတယ်။အပြန်လန်ပစ်ခတ်မှုတွေလည်းရှိတယ်လို့နထိုးကြီး PDF ကပြောပါတယ်။ဒီတိုက်ခတ်မှုမှာစစ်ကောင်စီတပ်သားနှစ်ဦးသေဆုံးကြောင်းအခွဲ့ဘက်ကထုတ်ပြန်ပေမဲ့လည်းတိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။အခုချိန်မှာတက်ဆွဲထားတဲ့ဘယ်နေရာမဆိုအချိန်မရွေးတိုက်ခိုက်နိုင်တယ်ဆိုတာသိအောင်လို့ပါလမ်းသွားလမ်းလာပြည်သူတွေစစ်ကောင်စီတပ်သားတွေနဲ့ဝိုးဝင်းနေဖို့ပြောချင်ပါတယ်လို့နထိုးကြီး PDF တာဝန်ရှိသူက People Spring သတင်းဌာနကတစင်ပြောပါတယ်ဒါအပြင်စစ်ကောင်စီတပ်ကိုခုခံတိုက်ခိုက်ဖို့ချီးဖိုးလိုနေတာကြောင့်လည်းထည့်ဝင်ပေးကြဖို့နထိုးကြီး People Defense Force ကမြစ်တာရက်ခံထားပါတယ်ရှင်မဆီမားသတင်းတွေကိုနေ့စဉ်စောင့်မျှော်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မြန်မာပြည်သူတွေအားလုံးဒီဆရာနာသိမှုကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်